ကျွန်တော်ကိုစစ်တူဆိုတာလေငါဘွားဆိုတဲ့ချင်းကိုအနေချင်းပြောပြပါမယ်ကျွန်တော်တတ်တလောင်းမှတ်တလောင်းလေးပေါ့နော်ဒီချင်းကကီးစီနဲ့တီးထားတဲ့အတွက်ပါမဲကော့တွေကတော့စီကီးပါမယ်ဂျီလက်ခတ်ကတော့ကျွန်တော်တို့ပုံစံနှစ်မျိုးနဲ့တွေ့ရမှာဖြစ်ပါတယ်ပထမ into ရဲ့ verb ရဲ့မှာကြရင်ဒီကလက်ခတ်ပုံစံနှစ်မျိုးနဲ့ခတ်ပြီးတော့ကျွန်တော် correct ပိုင်းနဲ့ solo music နေရာမှာကြတော့ကျွန်တော်လက်ခတ်ပုံစံနှစ်မျိုးနဲ့ထပ်တီးတော့တာတွေ့ရပါတယ်ကဲဘယ်လိုတီးမလဲဆိုရင်ကျွန်တော်ဒီဘက်ရင်းစီပြမယ်เนาะအရင်ဆုံးကျွန်တော်တို့ into နဲ့ verb ကိုဘယ်လိုတီးမလဲဆိုတာအရင်ကြည့်အောင်เนาะပြပြတာလို့ဒီလိုဖြစ်နေပါတယ်ကျွန်တော်အခုစာရုံးမှာပြတာပြီးတဲ့အချိန်ကိုအချက်ရည်ပုံမှန်လေးရိုက်မယ်ဆိုရင်ပုံမှန်လေးရိုက်နိုင်မယ်ဆိုရင်ကျွန်တော်အတန်မြန်တဲ့ပုံစံဒီလိုဖြစ်လာမှာဒီလိုအတန်လေးထွက်လာမှာနော်ဟုတ်ကဲ့ဒီတော့ဒါကိုကျွန်တော်ဒီတဘာပြေလုံးကိုကျွန်တော်တို့လက်ကွက်နှစ်ခုချမှာပေါ့နော်ဒီကောင်ကဟတ်ဘာနဲ့တူတီးပါတဲ့အတွက်ကိုကျွန်တော်တို့ဒီလက်ခတ်ကိုဒီလက်ခတ်ထဲမှာပဲကျွန်တော်တို့ကော်နှစ်ခုချပြီးတီးရမှာဖြစ်ပါတယ်ကော်နှစ်ခုကိုကျွန်တော်တို့ဘယ်လိုချမလဲဆိုရင်အရင်ဆုံး C ကိုင်မယ် C ကိုင်ပြီးတော့ကျွန်တော်တို့ဒီတော့ down ပြီးရင် not that down ပြီးရင်နံပါတ်2ရဲ့အန်နေရာမှာကျွန်တော်တို့အကွက်ကိုတားလိုက်ချိန်လိုက်မှာဖြစ်ပါတယ်ဒီလို G ကိုချိန်ပြီးတာနဲ့ချက်ဒီမှာပြီးရင်3 4 5 6 7 8 9 10 11 12 13 14 15 16 17 18 19 20 21 22 23 24 25 26 27 28 29 30 31 32 33 34 35 36 37 38 39 40 41 42 43 44 45 46 47 48 49 50 51 52 53 54 55 56 57 58 59 60 61 62 63 64 65 66 67 68 69 70ကျွန်တော်ခွဲလိုက်တာကိုဟပ်ပါလို့ခေါ်ပါတယ်ဒါပေမဲ့ဒီရှင်းမှာဒီရှင်းမှာကြတော့ဟပ်ပါကိုကျွန်တော်တို့အရှင်းနှပြီးနောက်နှပြီးခွဲပြီးမြဲကျွန်တော်တို့ရဲ့ဒီနံပါတ်2စီချက်နံပါတ်2ရိုက်ချက်ရဲ့အံမှာကျွန်တော်တို့လက်ကွက်ကိုကြိုပြီးချိန်လိုက်တဲ့အနေထားမှာတွေ့ရပါတယ်နံပါတ် C C မှာခြံပြီးတော့နံပါတ်1 2 and ဆိုရနဲ့ဂျီကိုချိန်မယ်ဟပ်ပါတီးပါတဲ့ပုံစံကိုကျွန်တော်ဒါအတူကားလေးပြပေးတာဖြစ်ပါတယ်။ကျန်တဲ့အကွက်တွေမှာလည်းဒီလိုမျိုးပဲချိန်ဝင်ရပါမယ်။နောက်ထပ်တစ်ကွက်က D minor D minor နဲ့ F ကိုလည်းဒီပုံစံတိုင်းပဲချိန်ဝင်ရမှာပါ။ D minor ကပြီးတော့1 2 2ရဲ့အမ်မှာကျွန်တော် F ကိုကန်ရမယ်။1 2
ราเอาไว้นาวีจะรู้นอทัดคู่กับคอร์ไปเนี่ยสูรูไปมั้ยจะรู้ดีลูมาดีดอกไปเนี่ยจะรู้นอทัดปุ่งกันตัวมิวเลนเนี่ยทัดดีจำมั้ยเนาะคอร์ไปเนี่ยสูรูไปมาจะรู้เนี่ยเปิดมาแล้วดีล็อกกว่ากันดีลักษณะจะรู้จังยังชินมาพิจารณาวิธีชินชีร์ตัวจังว่าได้แค่เกี่ยวมั้งหรือเปล่าจะรู้เข้าดีกันเนาะเราเข้ากันดีกว่าไหม One two three and ส่วนดีลักกว่าดีลักขันนักคู่นะตัวเชนก็รู้ผมอาถรรพ์จะได้ดีว่าดำเนาะนับว่าเนี่ยลักขันก็จะรู้จะรู้เป็นยามาที่ยามาส่วนจะรู้จะดีคอร์รัปไปเนี่ยสูรุไปมาทีไหมปีอินทรูไปเนี่ยฟอร์ไปเลยมาส่วนดีอันนี้เราหนูปฏิบัติอะไรลักขันทีไหมนอกจากนี้ดีเอานอกจากตรงไปมาอย่างคอร์รัปไปเว็บเพียงจอดาตัวจันทร์รู้ที่อีกอย่างนับแบบเด่นลักษณะแบบเพียงดีไหมเนาะการชินพวกเราจะเอาสันติยานเนาะ